ဓာတ်လားနတ်လားပြညက်လားပရမတ်လားဘာဘာညာညာမကွဲပြားသင်တို့ရောင်60ဖျားငါမဖူးမင်းတစ်ဆက်တက်ရင်နမ်းမျိုးအသစ်ပြုတ်မယ်နေပြီးတော့ရွှေ့မယ်ဟူရတို့ဝါရနဲ့ရရဖျားတီမယ်သင်တို့ဂျိုသိန်ဂျိုပဲ့ဖျားငါမဖူးမြင့်မြတ်သောအတုမရှိဗုဒ္ဓရှိနာမဝိသေသနာပေါက်လို့ပဲစားတွေတက်ဆင်ထားပုံဆူတောင်းမြေဝစ်ကြွေးကြည်အယူပြောက်စော်ကြီးထီပေါက်နိဗ္ဗာန်ရောက်အခုငြိမ်းချမ်းရေးတဲ့လားသင်တို့ကလေးကမွန်တက်ဖျားငါမဖူးဗုဒ္ဓကိုမတွေ့ရှိလိုက်တဲ့တီကောင်တွေအထွေးလိုက်ယူခါနေကြပုံအောက်တန်းစားဆန်တယ်စုညံတယ်တမာဒိဋ္ဌိနဲ့တမာသင်္ကပ္ပကင်းတယ်သင်တို့အဖွဲဖြင်းဖျားငါမဖူးမင်းခမ်းမင်းသားတပင်တွေကရွှေရောင်စုကျင့်နေတဲ့အာရမ်စင်းနုစေရီနတ်ကုန်းများပါလွားကုံမောက်သောအရ၌ဗုဒ္ဓနေတော်မမူသင်တို့ဂုံတရေရှိဖျားငါမဖူးညူစုတယ်ဝန်တိုတယ်အပျော်ပါးကိုလောက်တဖွာဖွာရေအိမ်လိုတက်မှတ်တယ်အချင်းချင်းစန့်ကျင်တယ်ခြေထိုးဆွဲငင်တယ်ဖနက်ကိုရှက်တိုက်စီးသလိုအတွေးခေါ်ပါရတယ်သင်တို့ပညာမဲ့ဖျားငါမဖူးဗုဒ္ဓမိတ်နဲ့မောဂပုရိသတွေဗုဒ္ဓဆက်စုပ်တဲ့တုတ်ဆပုဂ္ဂလတွေဒီမိုကရေစီထက်ပိုစောတဲ့ဂါနာစနစ်အကြောင်းပြောရင်နှစ်ယောက်ရှိသုံးငိုင်းခွဲကြည့်ခြင်းနဲ့သူရဲကောင်းယူတွေသင်တို့အယောနီသောမနတိကာရဖျားငါမဖူးမမြင်ဘူးမူးမြင့်ထင်သလိုဗုဒ္ဓကိုမသိလေလေဖျားတလေလေချစ်သားတို့ရေဝေလေလေတပ်ပုရိသအပေါင်းမြောက်လောင်းတို့ရေဝေလေလေအေးသင်တို့ဝေလေလေဖျားငါမဖူးတရားဥဓမ္မစကြာရဲ့အမှတ်သားဆက်ကတရားစက်ဝန်းအစာလော်စပီကာအပေါက်ဝိုင်းကြီးအားအဆက်တရားမဲ့ဇွန်ပွဲလိလိတက်ဆင်လဲလေကြသင်တို့အမနာပါဖျားငါမဖူးဗုဒ္ဓကလွတ်လပ်တော်မူလို့ဗုဒ္ဓကိုသင်တို့အလေလွင့်ဖျားကကွယ်ပလို့ဓမ္မကတဘာဝကျဲပြောလို့ဓမ္မကိုသင်တို့ကျင့်ချက်ကြုတ်ဝင်သောတရားကကွယ်ပလို့အိုးစုညံသောအသုရကာရတို့သင်တို့ချီးပသောဖျားငါညင်းဆန်ပါရဲ့သင်တို့ထိုးကျင့်သောတရားငါညင်းဆန်ပါရဲ့အိုးပိန်ပြင်းသောပေတတရိษံတို့ငါတို့မှာတဆူရီသောတိတ်ဆိတ်သူဗုဒ္ဓဟာရှိပြီးဖြစ်ရဲ့ထို့ကြောင့်သင်တို့ဖျားငါမဖူးလို့